ဆရာတင်ကနေပါကျွန်တော်တို့ဟာစကန်နာအကြောင်းလေ့လာခဲ့တယ်ဒါပေမဲ့စကန်နာအကြောင်းအပြည့်အစုံမဟုတ်သေးဘူးကျွန်တော်တို့ခုလေ့လာခဲ့တဲ့စကန်နာ import ပဲ system import စကန်နာကိုလေ့လာခဲ့တာနော်စကန်နာနဲ့ပတ်သက်ပြီးကျွန်တော်တို့ကဒီ system import ကိုမှဖတ်တာမဟုတ်ပဲလေ file တွေကိုဖတ်တာတို့ file တွေရေးတာကိုလည်းစကန်နာကိုအသုံးပြုပြီးလုပ်လို့ရတယ်ဒါလည်းကျွန်တော်တို့သွားလေ့လာမယ်လေနော်အခုတော့ကျွန်တော်စကန်နာနဲ့ကြိုလိုက်မယ်နောက်မှ message ကိုထပ်တွေ့ရမယ်file import output တွေကြောင့်တင်တဲ့တင်ကန်းစာရောက်ရတယ်เนาะအခုတော့ကျွန်တော်တို့က scanner ပြင်လေ့လာရမယ် process နဲ့ process beta ရဲ့အကြောင်းလေ့လာမယ်ဒီ process နဲ့ process beta တွေရာလဲ system နဲ့ပတ်သက်တဲ့ import output လုပ်တဲ့လုပ်ငန်းစဉ်တွေမှာအများဆုံးအသုံးပြုတယ်လက်တွေ့ကြောင့်မိတ်ဆွေတို့တစ်ချက်ပြမယ်ဆိုရင်ကျွန်တော်ရဲ့ computer က terminal ကိုတစ်ချက်ဖွင့်လိုက်မယ်မိတ်ဆွေတို့ကတော့ cmd ကိုတစ်ချက်ဖွင့်လိုက်ပါတော့ဘာမှမတူကြပါဘူး window ရဲ့ command prompt ကိုဖွင့်ဝင်လို့မှ dir ဆိုပြီးရိုက်ထည့်လိုက်ရင် directory အားလုံးပြလိမ့်မယ်ကျွန်တော်က ls လို့ရိုက်ထည့်ရမယ်ဒါဆိုကျွန်တော်မှာရှိတဲ့ directory တွေအားလုံးကို listing လုပ်ပြရမယ်ဆိုလို့တွေ့ရလိမ့်မယ်ဥပမာကျွန်တော်က cd ဆိုပြီးတော့ဘယ်ကိုတွားချင်လဲဆိုတော့ docs document ကိုတွားမယ်၎င်း document မှာပါရှိလေးကြည့်ရင် ls command နဲ့ကျွန်တော်ကကြည့်လို့ရတယ်မိတ်ဆွေတို့ကတော့ dir ဆိုပြီးတော့ဒီ question mark ထည့်ရင်တော့ directory name ကိုdata ပါလေဆော့အရှိနဲ့မပြဘဲနဲ့လမ်းကြောင်းတွေပတ်တွေမပြဘဲနဲ့တိတန်ဒါရိုက်ထရီနေမ်တွေကိုပြလိုက်ပဲ command prompt မှာเนาะအခုကျွန်တော်ဒီ document တွေဝင်လာတော့ document တွေမှာ adobe ရဲ့ android studio ရဲ့ go programming ရဲ့ပြီး project ရဲ့ whiteboard ရှိတယ်ဥပမာဆိုကြပါဆိုကျွန်တော် cd ဆိုပြီးတော့ project ထဲကိုကျွန်တော်ဝင်လိုက်မယ် project project ထဲကိုဒါဆိုရင်မိတ်ဆွေတို့ကြည့်လိုက်ကျွန်တော် project တွေကိုရှေ့မှာရောက်သွားတယ် document တွေမှာမဟုတ်တော့ဆုံးသွားတယ်เนาะ project တွေကိုရောက်သွားတယ်၎င်း project မှာ ls ဆိုပြီး command ခေါ်ခြင်း၎င်း project တွေမှာရှိရဲ file တွေအားလုံးတွေ့ရနိုင်မယ်အဲ့တော့ဒီလိုလုပ်ငန်းတွေကိုကျွန်တော်ဒီမှာလာရေးနေတာအဲ့ဒါမျိုး java နဲ့လမ်းပြီးရေးလို့ရလို့ဖတ်လို့လည်းရတယ်အဲ့လိုရေးတာဖတ်တာတွေကိုကျွန်တော် head block software တုံးပြီးတော့လုပ်သွားခဲ့မယ်အရင်အရေးကြီးပါတယ်ဒီတင်ကန်းသာမိတ်ဆွေတို့ဘာပြောနေလဲဆိုတာတော့မပေါ့ဝင်မယ်တကယ်လက်တွေ့လုပ်ငန်းတွေမှာကျွန်တော်အသေးအတန်ညီတုံးခေရတာပါဒီ process နဲ့ process ပြီးတာအောင်နော်ဥပမာကျွန်တော် android ကနေပြီးတော့ android ဟိုကျွန်တော်ဖုန်းချိန်ထားမိတ်ဆွေတို့ကျွန်တော်ပြပေးလို့ရတယ်ဘာနဲ့ပြပေးရမလဲဆိုတော့ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ်ဟောဒီ vibe စာနဲ့ကျွန်တော်တစ်ချက်ပြပေးမယ်ကျွန်တော်ဖုန်းကိုကျွန်တော် command လေးလမ်းပြလို့ရတယ်ဥပမာတော့ခဏပြမယ်ယူဆိုပြီးတော့ visor နဲ့ကျွန်တော်တစ်ချက်ကြည့်ရမယ်ကျွန်တော်ဖုန်း Okay Okay ခဏလေးဆောင်းအောင်မယ်ကျွန်တော် Okay အဲ့ဒါကျွန်တော်ဖုန်း screen ပေါ်လာပြီနော်ကျွန်တော်ဖုန်းကိုလည်းကျွန်တော် command တွေလမ်းပေးလို့ရအတရားနေပြီးတော့ဒါပေမဲ့ကျွန်တော်ဖုန်းကို command ပေးဖို့တော့ကျွန်တော် EDB လို့ခေါ်တဲ့ Android Debug Bridge ကို install လုပ်ထားရတယ်ဟုတ်ပြီနော်ဒီမှာကျွန်တော်ဖုန်းလေးကိုလာပြီးတော့ ADBTUNC ရဲ့ device ဆိုရင်ကျွန်တော်ချိန်မိထားတဲ့ဒီဖုန်းရဲ့ ID ကိုလမ်းပြရမှာမိတ်ဆွေတို့တွေ့ရတယ်ဒီဖုန်းပေါ့နော်ဒီဘက်ကကျွန်တော်တွေ့နေရတဲ့ဖုန်းပေါ့အဲဒီဖုန်းရဲ့ ID ကိုလမ်းပြရတွေ့ရတယ်မြန်မာကကျွန်တော်က ADB SASHLX ဆိုရင် list command ပေါ့ကျွန်တော်ဖုန်းထဲမှာရှိတဲ့ folder အားလုံးပြပေးလိမ့်မယ်ဒီမှာကျ ACCD bin backreport back report cache file char file စတာဖြစ်ပေါ်ကျွန်တော်ဒီမှာ storage ရှိတယ် system ရှိတယ်အဲ့တော့ကျွန်တော်တို့ကဘာပြောချင်တဲ့အဓိကအချက်ကဒီလို process တွေကိုကျွန်တော်တို့ကလမ်းပြီးအလုပ်လုပ်ချင်တယ် window ကိုဖြစ်ဖြစ် operating system ဒီ mac ရဲ့ solar ရဲ့အမှုဆိုတော့ mac ရဲ့ serial ဖြစ်ဖြစ်ကျွန်တော်အခုဘာ version လောက်ကျွန်တော်မသိဘူးเนาะ my operating system ဖြစ်ဖြစ် command တွေလမ်းပို့ချင်လဲဆိုရင်လည်း java ကနေပို့လို့ရတယ်အဲ့လိုပဲပို့လိုက်တဲ့ command တွေက response ပြီးတဲ့ data တွေကိုပြန်ဖတ်ချင်ရင်လည်း java ကနေဖတ်လို့ရတယ်ဒီလိုလုပ်ငန်းတွေမျိုးတော့ကျွန်တော်တို့ကဒီ process နဲ့ process beta တွေကိုအသုံးပြုတယ်တိဆောက်တဲ့နေရာတော့ကျွန်တော်ကနှစ်မျိုးတိဆောက်လို့ရတယ် process တွေနှစ်မျိုး process တွေကိုကျွန်တော်ရယူခြင်းအများစုအသုံးပြုတာပေါ့နှစ်မျိုး before java 5ဆိုတော့java 5မတိုင်ခင်ကျွန်တော်တို့က runtime.get runtime ဆိုရဲအဲမတ်တပ်ကိုခေါ်ပြီး execute command နဲ့ကျွန်တော်ကပို့ချင်တဲ့ list command ကိုလမ်းပို့တယ်နောက်အဲ java 5ပြီးနောက်ပိုင်းကျတော့ after one java 5 java 5လေးရောက်လေရောက်ကျွန်တော်တို့က process beta တွေပေါ်လာတယ် process beta ဆိုကျွန်တော်တို့ကဥပမာဆိုကြပါစို့ command နှစ်ခုပေးချင်တယ်ဟိုပထမ command ကဘာလဲဆိုတော့ list command ဒုတိယ command ကျတော့ကျွန်တော်က
အဲ့ပထမပုံမှာကျွန်တော် CD CDDOCUMET ရဲ့ document ကိုပဲပြီးမှကျွန်တော်၎င်း document တွေမှာရှိတဲ့ data တွေကိုကြည့်ကြလိုက်တဲ့ LS ကိုနိုင်အဲ့လိုနှက်ဆင့်ပေးတာကို comment နှက်ဆင့်ကျွန်တော်ဗတ်ချက်ပြရမယ်မိတ်ဆွေတို့ဒီမှာကျွန်တော်က CDDOCUMET's document ဆိုပြီးတော့ data comment တစ်ခု enter ခေါ်လိုက်တယ်ပြီးမှ၎င်း document တွေမှာရှိတဲ့ data တွေကိုကြည့်ကြတဲ့အတွက်ကြောင့် list comment ထပ်တယ်အဲ့ဒါဆို comment နှစ်မျိုးဖြစ်သွားတယ် CD document ရဲ့ LS နှက်ဆင့်ပေါ့အဲ့တော့ကျွန်တော် process ဘေးလောက်လို့ရတယ်ဗျ CD copy document တစ်ပါး LS ကတစ်ပါးဒီနှစ်ပိုင်းကိုကျွန်တော်တိဆောက်လို့ရတယ်နှစ်ပိုင်းတွဲပြီးတော့ကြာပါမှာလေနော် okay တဘောမဲ့ဆိုလို့ပေါအောင်မဟုတ်ဘူးရပြတ်တာမရှိဘူးကျွန်တော်တစ်ချက်ပြရမယ်ကျွန်တော်လည်းပါပြန်ပြီ okay အဲ့တော့ process ဘေးဒါကနေကျွန်တော် run time online နော်ဟဲ့ဒီမှာတစ်ချက်လာပြီးတိဆောက်လိုက်ပြောင်းစီအစပရော့ခ်ဆာပြီးတော့မှကျွန်တော်က proxer object ပဲသူကဘယ်ရရမှာလဲဆိုတော့ကျွန်တော်က runtime environment เนาะ runtime class ရဲ့ get runtime ဆိုပြီးတော့အဲ့တော့ runtime မြန် runtime class ရဲ့ java land နေရာမှာ get runtime ပြီးမှ .exe ဆိုပြီးတော့ execute လုပ်မယ်ဘာ command ကိုလဲဆိုတော့ကျွန်တော်က ls command ကို execute လုပ်မယ်လို့ပြောလိုက်ဒီကောအမြဲတမ်းမမှန်နိုင်ဘူးတစ်ခါတလေပြဿနာရှိတယ်အဲ့တော့ရှိနိုင်တဲ့ပြဿနာကိုကျွန်တော်က try catch နဲ့ဖန်ထားမယ်ဒီ try catch ကိုမိတ်ဆွေတို့ကျွန်တော်တခြားတင်ပေးဦးမယ်သူသင်ခန်းစာရောက်ရနော်အခုတော့မိတ်ဆွေတို့ကဒီမားနဲ့အမားလေးကိုမောက်ထောက်ထောက်ပြီးတော့ကျွန်တော်ကကာဆာချလိုက်အမားလေးပေါ်မှာကာဆာချပြီးတော့ order enter နှိပ်ပြီးတော့ strong try catch လို့လုပ်လိုက်ဒါဆိုရင်တော့ try catch မှာဝင်ရပြီးပါပြီအဲ့သူအလုံးလို့လားမလို့လားကျွန်တော်ဘယ်လိုတိလိုက်မလဲအဲ့ဒါကျွန်တော်ကဒီ BUFFBI ဒီ buffer reader နဲ့ဖတ်လို့ရတယ် buffer reader ကလည်းမိတ်ဆွေတို့ကျွန်တော်ကအသေးအတန်တော့မတင်ပြရသေးဘူးဒါပေမဲ့ buffer reader နဲ့ပတ်သက်ပြီးကျွန်တော် import output တင်ခန်းစာတွေဓာတ်ပေးလာမှာအဲ့ကြောင့်တင်ပေးမယ်နော်အခုတော့ buffer reader နဲ့ဖတ်တယ် BR new BUFFBI ဒီ buffer reader အဲ့တော့မှ buffer reader file reader တို့ import stream reader တို့စသဖြင့်သူ့ကို buffer reader တုံးပြီး data ဖတ်မယ်ဆိုကျွန်တော် import string လို့ file data လို့ဖတ်တာမလားသူကအဲ့တို့ကြောင့်ကျွန်တော်တို့က new import string reader ဆိုပြီးတော့ import ကို string reader တစ်ခုကို buffer reader နဲ့ဖတ်မယ်အခု import string reader ကတော့ဘာကိုဖတ်မှာလဲဆိုတော့ကျွန်တော်က process.getImportString ဆိုပြီး process ကနေဟဲ့ process ကနေရလာတဲ့ import string ကိုဖတ်မှာအဲ့ process ကနေရလာတဲ့ import string ကဘာကိုပြောရလဲဆိုတော့ကျွန်တော်ဒီမှာ ls command ရိုက်လိုက်အဖြည့်ပေးတဲ့ဟဲ့ဒီ data တွေ sensitive code တော့ BEN တော့ဒီ over data တွေအားလုံးဒီအထိရအဲ့ဒါ process ကနေရလာတဲ့အဖြေတွေအဲ့အဖြေတွေကိုကျွန်တော်တို့က import string အနေနဲ့လှမ်းယူမယ်ဟုတ်တယ်မလား import string အနေနဲ့လှမ်းယူပြီးတော့ကျွန်တော်တို့က buffer reader နဲ့ဖတ်ချလိုက်မယ်အဲ့တော့ buffer reader နဲ့ဘယ်လိုဖတ်လဲဆိုတော့တချောင်းစီဖတ်မယ်ကျွန်တော်တို့ကတချောင်းစီဖတ်မယ်ဆိုရလာတဲ့တချောင်းစီကိုသိမ်းဖို့တော့ line ဆိုပြီးကျွန်တော် string data တိဆောက်မယ်ပြီးတော့ looping ပတ်ပြီးဖတ်မယ်ဘယ်အထိလဲဆိုတော့၎င်း line ဟာpr.i reline ဒီ buffer reader ရလာတယ်တလိုင်းစီနဲ့ညည်ရလို့ပြောဘယ်အချိန်ထိဖတ်မှာလဲဆိုကျွန်တော် not equal na မကုန်မချင်းဖတ်မယ်လို့ကျွန်တော်ပြောလိုက်ပြီပြီးတော့မှကျွန်တော်က set out ဆိုပြီးရလာတဲ့တလိုင်းစီကိုအပြည့်ထုတ်ထားမယ်နော် okay အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ variable return တဲ့အဲ့တော့ initialize မလုပ်နဲ့ပေါ့ရပြီနော်ရပြီဆိုရင်ကျွန်တော်ကတစ်ချက် bear run လုပ်ကြည့်အောင်အဲ့ bear run နဲ့ message ဒီမှာကြည့်ရတစ်ချက်အောက်ပါနေbusy imi out ye xrc ဆိုပြီး full out တို့ရတာတာဖာကိုပြောနေရတယ်လေကျွန်တော်တို့အစောပိုင်းကျတော့ဒီမှာလာကြည့်တော့အများကြီးရတော့ဟုတ်တယ်မလားဟုတ်အခုကကျွန်တော်တို့ရောက်နေတဲ့ car file ကကျွန်တော်တို့ရဲ့ project ထဲဖြစ်နေတယ်အဲ့တော့ကျွန်တော်တို့ project ထဲမှာရှိတဲ့ file တွေကိုဖတ်တာဖြစ်တဲ့အတွက်ကြောင့်သူက bin file ပေးနေတယ်ဆိုကျွန်တော်တို့ head d file လေးဖြစ်တဲ့ busy imi ရဲ့တွေ့ရနော် busy imi ရဲ့ပြီးတော့အထက်မှာ oud out ရဲ့ပြန်ရော access ရဆိုရင် folder တော့ခုပြီးတော့ folder နှစ်ခုရဲ့ file တစ်ခုရဲ့ပြီးနေတွေ့ရလိမ့်မယ်ရပြီနော်အဲ့တော့ folder နှစ်ခုရဲ့ file တစ်ခုရဲ့ထဲမှာကျွန်တော်တို့ကတနည်းအားဝင်ချင်နေဆိုရင်လည်းဝင်လို့ရတယ်ဥပမာဆိုကြပါဦးကျွန်တော်တို့ကဟို list တွေအမှ list comment ပြီးသွားတာဒီမှာတနည်းအားဝင်လို့မရအောင်ပြန်တယ်ဒါဥပမာပြဖို့ခက်တယ်ဟဲ့နော်ရတာတော့မိတ်ဆွေတို့သိသွားပြီဘယ်လိုလုပ်လိုက်လို့ရတာလဲကျွန်တော်တို့က process ကနေ run run တာနောက်တော့ကျွန်တော်အမြန်တစ်ချက်ပြန်ပြပေးပါမယ်တကယ်လို့မလို့မလို့အဲ့တော့ကျွန်တော်ဘာလုပ်မှာလဲ run run tmb runtime.get runtime ဆိုပြီးတော့ runtime မှာစလုံးက tr အကြီးမဟုတ်ပါဘူးအသေးပါ run tmb runtime.get runtime ဆိုပြီးမှ execute command ပြီး execute command ကဘာအောင်ညွှန်းတာလဲကျွန်တော်တို့အဲ့ဒီ command prompt မှာရိုက်ထည့်တယ်လို့ရိုက်ထည့်ခြင်းနဲ့ command ls ဆိုလဲ ls ပေါ့နော် okay directory ဆိုလဲ mix ဆိုတော့ directory ရိုက်ထည့်ပေါ့ dir လို့နော်အခုကျွန်တော် map ဖြစ်နေတဲ့အတွက် ls လို့ရိုက်ထည့်မယ်
၎င်းကနေကျွန်တော်က object တစ်ခုကို involve လုပ်ထားတယ်။ဘာကြောင့်လဲဆိုတော့ပြန်သုံးစရာလိုလို့နေနော်။ PLC as processor proxer ပြီးဒီကအမြဲတမ်းမှတ်မှန်နိုင်ဆိုတော့သူ့ကျွန်တော်ကဒီမှာ cursor လေးတစ်ချက်ထောက်ပြီးတော့ command 1နဲ့ sandwich guess လို့လုပ်လိုက်မယ်။ဒီလို window ပါတော့ order enter နော်။ Okay sandwich guess လို့ပြီးပြီးဆိုရင်တော့ကျွန်တော်တို့ကစပြီးတော့ဒီ process တွေပြန်ရပြီ။အဲဒီ command run လိုက်ရင် process ပြန်ရလိမ့်မယ်။ဒီမှာကြည့်ခဲ့တဲ့အတိုင်းပဲကျွန်တော်ဒီ command enter ဖောက်လိုက်တာနဲ့ဒီမှာကျွန်တော် return tempo တွေပြန်ရတာတော့မလား။ဒီကောင်ကတော့အများကြီးပြန်ရတာဘာကြောင့်လဲဆိုတော့ကျွန်တော် map board ရဲ့ဟိုစောက်ဆက်စားဖို့ time frame တွေတွားယူနေလို့ကျွန်တော်တို့ဒီ ls command ကတော့ hori ကနေယူတာကျွန်တော်တို့ current time frame ကနေယူတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ default array ပဲပြီးရအောင်။နောက်အဲ့တော့ပြန်ရလာတဲ့ data တွေဘာနဲ့ဖမ်းမလဲကျွန်တော်တို့ process နဲ့ဖမ်းမယ် process.get input string ဆိုပြီးတော့အမှန်အဲ့ input string ကိုဖတ်ဖို့လိုတဲ့အတွက်ကြောင့်ကျွန်တော်တို့ဘာနဲ့ဖတ်လဲ new input string reader အဲ့ဒီမှာထည့်ပြီးဖတ်တယ်အဲ့ input string reader ကိုကျွန်တော်ဘယ်သူကလက်ဖတ်မလဲဆိုတော့ကျွန်တော်က buffered buffer reader ဖတ်မယ်အဲ့ဒီမှာကျွန်တော်ဆို input string reader ကိုထည့်ပေးလိုက်တယ်နော်ရပြီအဲ့တော့ကျွန်တော်တို့က၎င်း while လို့ ਨੇ တခြားဒီဖတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကအဲ့တခြားဒီကိုတိမ်မှုအတွက် line ဆိုပြီးတော့ string တစ်ခုတိဆောက်တာဘယ်အချိန်မှလဲ line က equal br.readline ဘယ်အချိန်ကြည့်လဲ not equal na နာမဖြစ်မချင်းပြီးရင်ကျွန်တော်က set out ဆိုပြီးတော့တလိုင်းတွေဖြည့်ထုတ်မယ်ပထမအခြေရရင် br ပထမတစ်ချောင်းဖတ်ပေးမယ်၎င်းပထမအချောင်းကကျွန်တော်တို့ရဲ့ line ဆိုတဲ့ string data string line နဲ့တူပါမယ်ပြီးရင်အဖြည့်ထုတ်မယ်ဒုတိယအခြေဒုတိယတစ်ချောင်းဖတ်မယ်ဖတ်တဲ့ဒုတိယတစ်ချောင်းက line နဲ့တူမယ်အဖြည့်ထုတ်မယ်တတိယအခြေတတိယအချောင်းဆိုပြီးတော့အဲ့လိုကျွန်တော်ဖတ်ချသွားအောင်ဒီမှာနော်ဒါဆိုကျွန်တော် br လောက်လာရင်ဒီမှာ basic iam ရဲ့ op ရဲ့ xrc ရဲ့ဆိုပြီးမေးစုတွေ့ရတယ်okay na ဒါဘာလို့ပြောရလဲဆိုကျွန်တော်ဒီ basic i မှာဒီ dd folder ကိုပြောတာเนาะကားရောက်ရောက်နေတဲ့ folder ဟုတ် okay ကားရောက်ရောက်နေတဲ့ folder အဲ့တော့အဲ့လိုလုပ်လို့ရလို့အခုကျွန်တော် device ကိုကျွန်တော်လက်ဖက်ကြည့်အောင်ကျွန်တော်ရဲ့ဖုန်းเนาะ device ကိုဆိုတာကျွန်တော်ဖုန်းကဒီကောင်ဒီဖုန်းထဲမှာကျွန်တော် share တန်း video ခဲ့ရတယ် command prompt လက်ဖက်မယ်အဲ့တော့ adb share share ဆိုပြီးကျွန်တော် list command နဲ့လက်ခေါ်မယ် enter ခေါ်လိုက်ရင်ကျွန်တော်ဖုန်းထဲမှာရှိတဲ့ directory အားလုံးပေါ်ပြပေးတယ်။ဒါတော့မအောင်တဲ့ကောင်တွေ၊အောင်တဲ့ကောင်တွေကဒီမှာ folder တွေကိုပေါ်ပြပေးလိမ့်မယ်နော်။ဒီကောင်ကမအောင်တဲ့ကောင်တွေမဟုတ်ဘူး dot bar တဲ့ကောင် system file တွေ dot csr အတွက်ကြောင့်နော်။ဒီကောင်ကတော့ system file ထက်ဆိုင် dot မြင်ဆောင်ဆိုရှေ့ကိုတစ်ဆင့်ထွက်တာ။ဟော current directory ကိုညွှန်လာ။ dot အမြင်ဆောင်ဆိုရှေ့ကိုတစ်ဆင့်ထွက်တာ။ဒါပေမဲ့ဒါလေးမိတ်ဆွေသိကြမလို့ကျွန်တော်အဓိကသိကြလို့ကဒီမှာ folder တွေကြာလာတယ်ပေါ့ဗျာနော်။အဲ့လိုပဲကျွန်တော် command ကိုအဲ့ command ကို plan ပြီးတော့ဒီကနေ run ပေးကြရအောင်။ADB DUSC of ADB ကိုမှာ share command နဲ့ကျွန်တော်တို့က alert ဆိုပြီးလမ်းခေါ်ကြည့်မယ်ပြီးတော့ကျွန်တော်ပြီးရင်တော့တစ်ချက်လုံးလိုက်မယ်ဒါဆိုမိတ်ဆွေမြင်ရတဲ့အတိုင်းပါပြနိုင်မယ်ဆိုတော့ဒီမှာကျွန်တော်တို့ folder ကိုကုန်ပြတယ် ACC bin back report cache charger configuration cards d data မိတ်ဆွေဆိုတော့ဒီကနေရတဲ့အတိုင်းတစ်ထပ်တည်းပဲကျွန်တော်တို့ ADB share alert ဆိုပြီး command ရတဲ့အတိုင်းမှာ data တို့ dev တို့ DSP တို့ etc တို့data တို့ dev တို့ dsp တို့ etc တို့အားလုံးရတာတွေ့ရလိမ့်မယ် okay ဟုတ်ပြီနော်အဲ့တော့နောက်တစ်ချက်ကျွန်တော်တို့ရှိသေးတာတခါတလေကြာကျွန်တော် command မပြီးွားမပြီးွားပဲအချိန်ချင်းစက်တိုက် run အဲ့တော့အဲ့ဒီတစ်ခေါက်တည်း run အောင်နေလည်းမပြီးဘူးပေါ့ဗျာအချိန်ချင်း run ရလည်းကျွန်တော်ဘာလုပ်လို့ရရတော့ process.w wait for ဆိုပြီးတော့ကျွန်တော်တို့က run တဲ့ကောင်ကိုစောင့်ပြီးလို့ရတယ်အဲ့ကောင်ကလည်းကျွန်တော် catch clock ထည့်ပေးရမယ် wait for interrupted exception ရှိနိုင်တယ်ပြည့်တက်ကရက်လိုက်တာလို့ပါလို့လေနော်ဒါပေမဲ့ဆိုတဲ့တော့ပေါ့မှာမဟုတ်ဘူးဥပမာကျွန်တော် locket command ကိုခေါ်မယ်ဆိုရင်အလုပ်ဖြစ်လိမ့်မယ်ဒါပေမဲ့လောလောဆယ်ဒီတင်ကန်းလာမယ်ဆိုဒီလောက်တင်အဆင်ပြေတယ်ကျွန်တော်အတိတ်ကပြောချင်တာကတော့ပုံမှန်အဖြစ် run ရတဲ့ဒီ cmd command တွေ command prompt run ရတဲ့ command တွေဒီ mac ကနေပြီးတော့ run ရတဲ့ command တွေအားလုံး java ကလည်းလှမ်းပြီးတော့အလွယ်တကူ run လုပ်ရတယ် run မယ်ဆိုရင်ကျွန်တော်တို့က proxer ပြီးတာ process ကိုအသုံးပြုပြီးတော့ကျွန်တော် java file style ပေါ့အခုကျွန်တော်ရေးလာ java file မတိုင်းရစ်တိုင်းနောက်တင်ကတည်းကကျွန်တော်တို့က process b နဲ့တွဲပြီးတော့ကျွန်တော်ရေးပြမယ်နော်အဲ့ကြောင့်တမျိုးဖြည့်ထွက်လာရမယ်ဟောပုံတွဲမျိုးစားတော့အတူတူပဲထားမယ်အဲ့ဒါကွာကြတော့နောက်တင်ကတည်းကရေးပြမှာ java file နဲ့နောက်ပိုင်းရေးတဲ့ style ကိုရေးပြမှာအဲ့ဒီတင်ကတည်းကကျွန်တော်ဒီမှာရက်မယ်ကျေးဇူးများတင်ပါတယ် wifi color 32 color.org ရပါ